အားလုံးမင်္ဂလာပါရှင် Nest Cherry ထိုင်းဘာသာစကားအွန်လိုင်းသင်တန်းလေးမှာကျူးစွပါရရှင်ဒီနေ့အားလုံးလေ့လာကြရမယ့်အကြောင်းလေးကတော့ထိုင်းသရအကြောင်းပဲဖြစ်ပါရရှင်စရာထိုင်းမီ32เสียงထိုင်းသရ32တန်းအားလုံးကျမနဲ့အတူတူလေ့လာကြရအောင်နော်ပထမအဆုံးလေ့လာမယ့်စရာလေးကတော့စရာအဆိုတဲ့တန်တူသရလေးပဲဖြစ်ပါရရှင်စရာအရေးဆွဲနည်းလေးကိုကြည့်ရအောင်ဒီအလုံးလေးမှာညာလေးအတိုင်းအစင်စင်ရေးဆွဲသွားကြရမှာဖြစ်ပါတယ်စရထားရေးဆွဲနည်းလေးကိုကြည့်ရအောင်စရအဆိုတာတန်တူတရာဖြစ်ပါတယ်အဆိုတဲ့အလဲတန်လေးနဲ့ထိန်းဆိုပြရမှာဖြစ်ပါတယ်စရအနဲ့ပေါင်းထားတဲ့စကားလုံးလေးကတော့မရဆိုတဲ့စကားလုံးလေးပဲဖြစ်ပါတယ်မရမောအမရောအရမရဇဟင်္ဂတိလို့အဓိပ္ပာယ်ရပါတယ်ရှင်စရအာစရအာဆိုတာတန်ရှိတရာဖြစ်ပါတယ်ရှင်စရအာစရအာရေးဆွဲနည်းရလေညာလေးအတိုင်းအောက်ကိုဆွဲချပြီးတော့မှရေးဆွဲသွားမှာဖြစ်ပါတယ်ရှင်စရအာရေးဆွဲနည်းလေးကိုကြည့်ရအောင်စရအာနဲ့ပေါင်းထားတဲ့စကားလုံးလေးကတော့ဇာလာဆိုတဲ့စကားလုံးလေးပဲဖြစ်ပါတယ်ရှင်ဇောအာစာလောအာလာဇာလာဇာလာဆိုတာဇရက်ဆိုတဲ့အဓိပ္ပာယ်ကိုစောင်းပါတယ်လေ့ကျင့်ခန်းစာအုပ်ထဲမှာရေးတဲ့အခါမှာစရအာဆိုတဲ့တန်တူတရစရအာရဲ့သင်္ကေတလေးကိုရေးမယ်အဆက်ကလေးနဲ့ဆက်ချမယ်ပြီးနဲ့တွဲပြီးမယ်နောက်ထပ်စရအာတန်ရှိတရလေးကိုရေးမယ်အဆက်ကလေးနဲ့ဆက်ချပြီးမယ်ပြင်းနဲ့တွဲပြီးမယ်အာတန်တူတရာဆရာအာကိုအလဲတန်အောအာလေးနဲ့ပေါင်းတဲ့အခါမှာအလဲတန်လေးနဲ့ထိမ့်ပြီးတော့မှအတန်တူတူပြပြလေးဆိုပြရမှာဖြစ်ပါတယ်အောအာလို့မဆိုပဲအာလို့ပဲဆိုပြရမှာဖြစ်ပါတယ်အာဒါကတော့တန်ရှိတရာဖြစ်တဲ့အတွက်အတန်လေးကဆွဲပြရမှာဖြစ်ပါတယ်အာဆက်လက်လေ့လာမယ့်တရားလေးကတော့စရဣဆိုတဲ့တန်တူတရားလေးပဲဖြစ်ပါတယ်ရှင်စရဣဣဆိုတဲ့အတန်လေးနဲ့ဆိုပြရမှာဖြစ်ပါတယ်ဣစရဣရေးဆွဲနည်းလေးကတော့အဆက်ကလေးမှာညာလေးအတိုင်းတောက်လျှောက်ရေးဆွဲပြီးသွားမှာဖြစ်ပါတယ်ရှင်စရဣရေးဆွဲနည်းလေးကိုကြည့်ရအောင်စရဣကတော့တန်တူတရားလေးဖြစ်ပါတယ်ရှင်စရဣနဲ့ပေါင်းထားတဲ့စကားလုံးလေးကတော့မလီဆိုတဲ့စကားလုံးလေးပဲဖြစ်ပါတယ်မောအမလောဣလီမလီဆိုတာစပယ်ပန်းကိုပြောတာဖြစ်ပါတယ်ရှင်မလီစရဣစရဣရေးဆွဲနည်းရလဲစရဣနဲ့တူပါတယ်ညာလေးမှာအစင်စင်ရေးဆွဲပြီးသွားမှာဖြစ်ပါတယ်ရှင်။နောက်ထပ်အပေါ်နေမြင်းလေးဆွဲချပေးမယ်။စရဤကတော့တန်ရှိတရာဖြစ်ပါတယ်ရှင်။စရဤရေးဆွဲနည်းလေးကတော့ပုံမှန်ပြထားတဲ့အတိုင်းလေးဖြစ်ပါတယ်ရှင်။စရဤနဲ့ပေါင်းထားတဲ့စကားလုံးလေးကတော့စီဆိုတဲ့စကားလုံးလေးပဲဖြစ်ပါတယ်။စောဤစီစီဆိုတာအယောင်ကာလာလေးတွေကိုပြောတာဖြစ်ပါတယ်ရှင်စီစရဤတန်တူတရာဖြစ်ပြီးစရဤကတော့တန်ရှိတရာဖြစ်ပါတယ်ရှင်ဤအောအံကအလေတန်ဖြစ်တဲ့အလေတန်ကိုတန်တူတရနဲ့ပေါင်းတဲ့အခါမှာအတန်ကိုအလေတန်လေးနဲ့ပဲပြပြလေးထိန်းဆိုပြရမှာဖြစ်ပါတယ်။ဤပေါ့နော်။ဤမဟုတ်ဘူး။ဤလို့ပဲအလေတန်လေးနဲ့ထိန်းဆိုပြရမှာဖြစ်ပါတယ်။အောဤဤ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 ဤe e e sara u sara u တန်တူတရလေးဖြစ်ပါတယ်သူကဥတန်နဲ့ဣတန်ကို
တွဲပြီးမှဆိုပြရမှာဖြစ်ပါတယ်ဥဆိုတော့အာခေါင်းနဲ့နေလာတဲ့အတန်လေးနဲ့ဆိုပြရမှာဖြစ်ပါတယ်ရှင်စရဥဥဘောနောဥအာခေါင်းနဲ့နေလာတဲ့အတန်လေးနဲ့ဆိုပြပါစရဥရဲ့ရေးဆွဲနည်းလေးကလည်းညာလေးအတိုင်းတောက်လျှောက်ရေးဆွဲပေးသွားမှာဖြစ်ပါတယ်စရဤနဲ့နည်းနည်းဆင်းနဲ့နောက်ပိုင်းမှာအပေါ်ကအလုံးလေးထည့်ပြရမှာဖြစ်ပါတယ်ရှင်စရဥစရဥနဲ့ပေါင်းထားတဲ့စကားလုံးလေးကတော့မုတ်ဆိုတဲ့စကားလုံးလေးပဲဖြစ်ပါတယ်ရှင်မုတ်ဟောမောဥကောမုတ်မုတ်ဟောမောဥကောမုတ်မုတ်ဆိုတာမြင်လို့အဓိပ္ပာယ်ရပါတယ်ရှင်စရဥစရဥဒါရတန်ရှိတရာလေးဖြစ်ပါတယ်စရဥဒီအတန်လေးကိုတော့ဤတန်နဲ့ဥတန်ကိုတွဲထွက်ပေးရမှာဖြစ်ပါတယ်ရှင်ဥဆိုတဲ့အာကောင်နဲ့နေလာတဲ့အတန်လေးနဲ့ဆိုပေးပါစရဥဥစရဥရဲ့ရေးဆွဲနည်းလေးကလည်းများလေးအတိုင်းအစဉ်စဉ်ရေးပေးသွားမှာဖြစ်ပါတယ်ရှင်ပုံမှန်ပြထားတဲ့အတိုင်းအစဉ်စဉ်ရေးပေးရမှာဖြစ်ပါတယ်ရှင်စရဥရေးဆွဲနည်းလေးကိုကြည့်ရအောင်စရဥစရဥစရဥတန်ရှိတရာဖြစ်ပါတယ်စရဥနဲ့ပေါင်းထားတဲ့စကားလုံးလေးကတော့မူဆိုတဲ့စကားလုံးလေးပဲဖြစ်ပါတယ်မောဥမူမောဥမူမူလက်လို့အဓိပ္ပာယ်ရပါတယ်ရှင်ရေးဆွဲတဲ့အခါမှာစရဥတန်တူတရာလေးအရင်ရေးမယ်စရဥဒီမှာတေချာကြည့်ရမှာဖြစ်ပါတယ်ရှင်စရဥဆိုတဲ့တရာလေးကိုသင်္ကေတအတိုင်းရေးတဲ့အခါမှာဒီသင်္ကေတအတိုင်းလေးပဲတွေ့ရပြီးတော့မှဘီးထက်ရေးလိုက်တဲ့အခါမှာနောက်မှာအောအန်ဆိုတဲ့ဘီးလေးထက်ချက်မကွာလိုက်နေအောင်တွေ့ရမှာဖြစ်ပါတယ်စရဥကိုရေးဆွဲတဲ့အခါမှာအောဥဥလို့တွဲရမှာဆိုပေးရမှာဖြစ်ပါတယ်အောဥအောဥလို့မဆိုရပါဘူးအောဥဥလို့ပဲဆိုရမှာဖြစ်ပါတယ်ရှင်ဥဥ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 ဒီတရာလေးကိုတော့စရဥလို့ခေါ်ပါတယ်စရဥတန်တူတရာလေးဖြစ်ပါတယ်ရှင်စရဥစရဥကိုဆိုတဲ့အခါမှာနှကန်းလေးစုပြီးဆိုပြရမှာဖြစ်ပါတယ်ရှင်စရဥဥအတန်လေးကတူတူလေးနဲ့ပြပြလေးဆိုပေးမယ်စရဥစရဥရေးဆွဲနေရလဲပုံမှန်ပြထားတဲ့အတိုင်းရေးဆွဲပြရမှာဖြစ်ပါတယ်စရဥရေးဆွဲနေလေးကိုကြည့်ရအောင်စရဥစရဥဆိုတာတန်တူတရာဖြစ်ပါတယ်စရဥကိုဆိုတဲ့အခါမှာဥဆိုတဲ့အလယ်တန်လေးနဲ့ပဲထိန်းဆိုပေးရမှာဖြစ်ပါတယ်ဥလို့အတန်မထွက်ရပါဘူးဥလို့ပဲဆိုရမှာဖြစ်ပါတယ်စရဥနဲ့ပေါင်းထားတဲ့စကားလုံးလေးကတော့ကုံဆိုတဲ့စကားလုံးလေးပဲဖြစ်ပါတယ်ကောဥငောကုံမိုက်ထို့ကုံကုံကောဥငောကုံမိုက်ထို့ကုံကုံဆိုတာပဇွန်ဆိုတဲ့အဓိပ္ပာယ်ကိုဆောင်းပါတယ်စရဥစရဥတန်ရှိတရာလေးဖြစ်တဲ့အတွက်စရဥကိုဆိုတဲ့အခါမှာနှကန်းလေးစုပြီးဆိုပေးရမှာဖြစ်ပါတယ်ရှင်စရဥတန်ရှိတရာဖြစ်တဲ့အတွက်ဆဆွဲလေးဆိုမယ်စရဥဥစရဥရေးဆွဲနည်းကလည်းပုံမှန်ပြထားတဲ့အတိုင်းအစဉ်စဉ်ရေးဆွဲပေးရမှာဖြစ်ပါတယ်စရဥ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 နဲ့ပေါင်းထားတဲ့စကားလုံးလေးကတော့ပူဆိုတဲ့စကားလုံးလေးပဲဖြစ်ပါတယ်ပူပေါ်ဥပူပူပူဆိုတာကနန်းလို့အဓိပ္ပာယ်ရပါတယ်ရှင်စရဥစရဥဥဥစရဥနဲ့စရဥကတော့ဘီးရဲ့အောက်မှာရှိနေရမှာဖြစ်ပါတယ်ဥဥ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 တရာလေးတွေကိုဆိုတဲ့အခါမှာဆရာမတို့အလေတန်လေးနဲ့ပဲထိန်းဆိုပေးရမှာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့တရာတန်ကိုဆရာမတို့အောအောင်ဆိုတဲ့အလေတန်လေးနဲ့ပေါင်းထားတာဖြစ်တဲ့အတွက်အလေတန်လေးနဲ့ပဲထိန်းဆိုပေးရမှာဖြစ်ပါတယ်ရှင်။ဥဥစရထိုင်စရထိုင်အခုဆရာမတို့လေ့လာခဲ့တဲ့တရာရှစ်လုံးပေါ့နော်လေးတွဲကိုဆရာမတို့ပြန်နှွေးကြည့်ရအောင်။ပထမအဆုံးစရအတန်တူတရာလေးဖြစ်ပါတယ်စရအာတန်ရှိတရာလေးဖြစ်ပါတယ်ရှင်စရအီစရအီစရအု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 
ဒီဘက်အချမ်းလေးကတန်တူတရာများဖြစ်ပြီးတော့မှဒီဘက်ကတရာလေးတွေကတော့တန်ရှိတရာများဖြစ်ပါတယ်ရှင်အာအိအီဥဥဥဥအာအိအီဥဥဥဥနောက်ထပ်ကြန့်ရှိနေသေးတဲ့တရာများကိုဆရာမတို့ဆက်လက်လေ့လာကြအောင်ဖြစ်ပါတယ်ရှင်အားလုံးကြိုးစားကြပါရှင်အားလုံးကျေးဇူးတင်ပါတယ်ขอบคุณค่ะสวัสดีค่ะ